ကိုနာမည်လေးကိုသိချင်ပါတယ်ကိုကျွန်တော်နာမည်က Mr. Simon ကိုနာမည်က Simon ဒါဆုံးပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကိုအခုကဘာကိုလုပ်နေရလဲမသိဘူးဆိုကျွန်တော်တိုင်ထောင်းနေတော့တိုင်းဆိုတာ Telenor လား Ooredoo လား MPT လားခင်ဗျာကျွန်တော် TVC ဝိုင်းတိုင်းထောင်းပါပါဟုတ်လားကျွန်တော်ဘယ်ကောင်းလဲ TVC ကမီဒီယာနဲ့တော့ပါကျွန်တော် TVC မှာကိုပိုင်တိုင်းရှိတယ်ဟုတ်ကိုပိုင် line နဲ့ကိုပဲလုံးဆောင်တော့မှာပေါ့နော်ဟုတ်ကဲ့ဒီကတော့ကိုခမ်းမှန်းချင်ကုန်ကြစိတ်တွေကဘယ်လောက်ရှိလဲမသိဘူးကျွန်တော်တို့ကျွန်တော်ခမန်းကြရတော့ကျွန်တော်တို့ပေါ့နော်ဒါပြောလို့မရသေးဘူးခင်ဗျာဟုတ်ကဲ့နားလည်ပြီပါဟုတ်ကဲ့အခုဒီဟာကဘယ်လှုပ်ရှားလူငယ်လှုပ်ရှားမှုအတွက်ပေါ့နော်ဒါဟုတ်ကဲ့ပြိုင်တချင်းပြိုင်ပွဲအတွက်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီလိုပါဝင်လှုပ်ရှားအတွက်အခုအနေနဲ့ဘယ်လိုခံစားရလဲမသိဘူးအားလုံးပဲပေါ့နော်တခြားလူတော့မသိဘူးကျွန်တော်တော့ပြောတော့ဗျာတောင်းရရတယ်ဒီပြိုင်ပွဲအတွက်အခုအနေနဲ့ဘယ်လိုမျိုးမျှော်လင့်ချက်လေးရှိလဲမသိဘူးညောင်းလင်းချက်တော့ထားကောင်းပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့အကောင်းဆုံးတော့ပေါင်းရှင်းပြမယ်ပေါင်းရှင်းပြကြနိုင်တယ်ကျွန်တော်တို့မှာအားလုံးဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့ပေါ့နော်ပါဝင်ရှင်ပြိုင်နေတဲ့လူငယ်လေးတွေကိုဘယ်လိုမျိုးခွန်အားပေးစကားတိုက်တွန်းချင်ပါလဲမသိဘူးဟုတ်ကဲ့ Go ဟုတ်ကဲ့ငါပြောမယ်ဆိုလို့ရှိရင်ပေါ့ဗျာဘယ်တော့မှစိတ်တော့မကြောက်ဘူးပါเนาะကျွန်တော်တို့အခုကသူတို့ကတချို့တွေကအခုမှပြန်မဲ့လူတွေရှိတာပေါ့နော်ဟုတ်ကဲ့ကျွန်တော်ပြန်ပြီးတဲ့လူတွေရှိတယ်တချို့ဟုတ်ကဲ့အခုမှပြန်ဘူးတဲ့လူတွေတော့အရန်စိမ့်နေမှာပေါ့နော်ဟုတ်ကဲ့ပါလေ့ကျင့်မှုတွေဆိုသူတို့တော့ဟွာရစရာကြီးတွေတော့ရှိမှာတော့မဟုတ်ဘူးဒါပေမဲ့အားမငယ်ပါနဲ့လို့ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့သင်ခန်းစာပေါင်းတစ်ခုရစီမှာပါလို့ဟုတ်ကဲ့ပါအခုလိုဖြေကြပြီးတော့ကိုဆိုင်မွန်ဒါဆွန်ပေါ်ကျေးဇူးတင်ရှိပါတယ်ကိုညီပြီးတော့ဖြေကြပေးတဲ့ကိုပြန်တော်ပေါ်မှာလည်းကျွန်တော်ကျေးဇူးအထူးတင်ရှိပါတယ်လို့ပြောချင်ပါတယ်